တလီဇောပါဒီကနေ့ဖေဖော်ဝါရီလ28ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမမြန်နေခင်ကတင်ဆက်ပေးတော့ပါမယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့မင်းများကစစ်ပီးရှောင်ရီနေတဲ့စာတင်ချောင်းကိုစစ်ကောင်စီကလေချောင်းကနေပေါင်900ဘုံနဲ့ကြေးရှာခဲ့လို့လူပေါင်း20ကျော်တင်ရရခဲ့တဲ့သတင်းရန်ပြေးတိုက်ပွဲကိုစစ်ကူလာတဲ့စစ်ချောင်းကနောက်ထပ်အင်အား20ကျော်ကိုအေအေကရှေမုံပြီးလီအိမ်နဲ့ရှာပေးတဲ့ရိခါလက်နက်ခရံတွေကိုပါတင်ပိုက်ခဲ့တဲ့တည်နေ။မန်အောင်လီအင်ကွင်းကိုစစ်ဖက်ဆိုင်ရာအတွက်အသုံးပြုဖို့စစ်ကောင်စီကစီစဉ်နေတဲ့တည်အပါအဝင်ထူရှားတဲ့တည်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။မြင်းများမျိုးနေတီကန်ရွာကစစ်ပီးရှောင်ရီနေတဲ့စာတင်ကျောင်းနဲ့ရွာထေးကိုစစ်ကောင်စီကလေကျောင်းကနေပေါင်900ဘုံနဲ့ကြေးရှာခဲ့လို့လူပေါင်းအယောက်20ကျော်တင်ရရသွားခဲ့တယ်လို့သိရပါတယ်။တရားရသွားတဲ့သူတွေအထေးမှာကြေးရော်သားတွေအပြင်စစ်ပေးချောင်လေးပါဝင်ပြီးအဲ့ဒီအထေးက15ယောက်ဟာဒဏ်ရာပြင်းထန်နေလို့လေသိရပါတယ်စစ်ကောင်စီဟာဒီကနေ့ဖေဖော်ဝါရီလ28ရက်နေ့မနက်အစောကြီးညရှိန်တနားရီလောက်မှာစစ်ပေးချောင်လေးနေကြတဲ့စာတင်ချောင်းကိုဘုံနှလုံးကြေးချပြီးနောက်တစ်ခေါက်မှာတော့ရွာထေးကိုပစ်ချတာကြောင့်ကြောက်လန့်ပြီးအကုန်ထွက်ပြေးခေကြရတယ်လို့ဒေသခံအမျိုးသမီးတယောက်ကပြောပါတယ်အဲ့ဒီလိုပေါင်900ဘုံနဲ့ကြေးချခေတာကြောင့်စာတင်ကျောင်းနဲ့လူနေအိမ်စေလုံးပျက်စီးသွားပြီးဒဏ်ရာပြင်းထန်တဲ့လူနာတွေကိုပြာရှောင်စီခန်းကိုပို့ဆောင်ထားတယ်လို့ဒေသခံတွေကပြောပါရယ်။တေကန်ကြေးရွာမှာလူဦးရေ400ကျော်ရှိပြီးအိမ်ခြေ100ကျော်ရှိတယ်လို့လည်းသိရပါရယ်။ရန်ပြည်မြို့ကိုရဟဲ့အိမ်နဲ့စစ်ကူလာချတဲ့စစ်ကောင်စီစစ်ကြောင်းကနောက်ထပ်စစ်သားအယောက်20ကိုတိုက်ခိုက်ရှေ့မုန်းနိုင်ခဲ့တယ်လို့ရခိုင်တပ်တော် EE ကမနေ့ကဖေဖော်ဝါရီလ26ရက်နေ့မှာတရင်ထုတ်ပြန်ထားပါတယ်။အဲဒါကြောင့်လက်ရှိအချိန်မှာစစ်ကူလာတဲ့အင်အား120အထက်က80ကျော်ကိုတုတ်တင်ရှင်းလင်းနိုင်ခဲ့ပြီလို့လည်းဆိုပါတယ်။ဖေဖော်ဝါရီလ24ရက်နေ့နဲ့25ရက်နေ့ရက်အတွင်းအဲ့ဒီစစ်ကူစစ်ကြောင်းကအင်အား60ကျော်နဲ့မနေ့ကဖေဖော်ဝါရီလ26ရက်နေ့မှာအင်အား20ကျော်ကိုရှေ့မုံထားတာကြောင့်3ရက်အတွင်းစစ်ကောင်စီအင်အား80ကျော်ကိုတုတ်တင်ရှင်းလင်းနိုင်ခဲ့ပြီလို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စစ်ကောင်စီဟာလေကြောင်းကနေတဆင့်ရိခာလက်နက်ခေးရန်တွေကိုဖေဖော်ဝါရီ26ရက်နေ့နေ့လီပိုင်းမှာရန်ပြည်မြို့အတွင်းကိုလာရောက်ရှာထားခဲ့ပေမဲ့ရခိုင်တပ်တော်ကသိမ်းဆည်းရမိခဲ့တယ်လို့သိရပါတယ်။ရဟရင်တွေနဲ့စစ်ကူပို့ပေးခဲ့တဲ့တပ်သားတွေဟာစစ်ကောင်စီရဲ့အနောက်တောင်ပိုင်းစစ်ဌာနရှုလက်အောက်ခံအရာဝတီတိုင်းကြုံပြော်မြို့အခြေဆိုင်ခလာရ36တန်ရင်းနဲ့အနောက်ပိုင်းတိုင်းစစ်ဌာနရှုပ်လက်အောက်ခံအမ်မြို့အခြေဆိုင်ခမရ303တပ်ရင်းတို့ကထုံနှုတ်ပူပေါင်းစစ်ကူစစ်တောင်းတွေဖြစ်ပြီးအများစုကရှေ့မုန်းခံထားရပြီလို့လည်းဆိုပါရယ်ရခိုင်ပြည်နယ်မန်အောင်ကျွန်းကမန်အောင်မြို့စမုံတေးလေရင်ကွင်းကိုစစ်ဖက်ဆိုင်ရာလေရင်ကွင်းအဖြစ်အသုံးပြုဖို့စစ်ကောင်စီကတိုးရှေ့ပြင်ဆင်နေတယ်လို့သိရပါရယ်စစ်ကောင်စီကမန်အောင်လေရင်ကွင်းမှာထောက်ပို့လေရင်တွေနဲ့တပ်ခတ်ရေးရဟတ်ရင်တွေဆင်းသက်နိုင်ဖို့စီစဉ်နေပြီးလီရင်ကွင်းကိုအုတ်တိုင်းတွေကာရံနေတာလို့အုတ်ချွေးပိုင်းနဲ့ဒီဆက်သူတယောက်ကပြောပါရယ်အခုရက်ပိုင်းမှာလေမျောရိုဦးရေတက်စခန်းကိုစီဟိန်တွေဆင်းသက်တာတွေများနေတယ်လို့မန်အောင်မြို့ခံတယောက်ကပြောဆိုပါရယ်လက်ရှိရခိုင်မှာရခိုင်တက်တော်နဲ့စစ်ကောင်စီတက်တွေးတိုက်ပွဲဟာရံပြေးကြောက်ဖြူနဲ့တောင်ကုန်းမျိုးရိုအထိကြေပြန့်လာနေပြီးရခိုင်ကတိုက်ပွဲတွေမှာစစ်ကောင်စီကလေချောင်းနဲ့ရေချောင်းကပါအင်အားအများကြီးတုံးပြီးအသေးအတန်ကာကွယ်နေရတာပါရခိုင်ကတိုက်ပွဲဖြစ်ပွားရာနေရာတွေကိုမကွေးလေတက်မော်ဘီပသိနေပြည်တော်လေတက်အစရှိတဲ့လေတက်တွေကတိုက်ခိုက်ရေးလေရင်ဂျက်ဖိုက်တာထောက်ပို့လေရင်တွေနဲ့လာရောက်ဘုံကြီးတိုက်ခိုက်နေတာဖြစ်တယ်လို့လည်းသိရပါတယ်တကယ်လို့သာမန်အောင်လေရင်ကွင်းကိုစစ်ဖက်ဆိုင်ရာလေရင်ကွင်းအဖြစ်စစ်ကောင်စီကအသုံးပြုခဲ့မယ်ဆိုရင်တိုက်ပွဲဖြစ်ပွားနေတဲ့ရံပြေးကြောက်ဖြူနဲ့တောင်ကုန်းမြို့တို့ကို9မိနစ်အတွင်းသွားရောက်တိုက်ခိုက်နိုင်မှာဖြစ်ပြီးအဲ့ဒီမြို့တွေမကြစေဖို့အတွက်လေကြောင်းနဲ့အဓိကတိုက်ခိုက်သွားမေးလို့ကြားသိရတယ်လို့အုတ်ချုပ်ရီပိုင်းနဲ့နီးဆက်သူတယောက်ကပြောပါရယ်မင်းများမျိုးကန်းဒီရွာအနာကစစ်ကောင်စီရဲ့အမတ်ကိုတိုင်းဘို့ဟိုလေးကျင်ရီတင်းတန်းကျောင်းကိုထိုးစစ်ဆင်တိုက်ခိုက်နေပြီးမနေ့ကဖေဖော်ဝါရီလ26ရက်နေ့ထိုးစစ်9ရက်မြောက်နေ့မှာအစိပ်ပိုင်းများစွာကိုတင်ပတ်ရယူထားပြီးဖြစ်တယ်လို့ရခိုင်တပ်တော်ကမနေ့ကထုတ်ပြန်ထားပါရယ်စစ်ကောင်စီဘက်ကလေချောင်းပစ်ကူတွေလက်နက်ကြီးပစ်ကူတွေနဲ့မယက်မနာခုခံတိုက်ခိုက်နေပြီးလေကျင်ရီတင်းနန်းကျောင်းတစ်ခုလုံးကိုအပိတက်သိမ်းပိုက်ရယူနိုင်ရတဲ့အတွက်အာရခစစ်တီတော်တွေကထိုးစစ်ဆင်တိုက်ခိုက်နေတယ်လို့လည်းသိရပါဗျ။အ
အဲ့ဒီအမကိုတိုင်းမဟုလေ့ကျင့်ရေးသင်တန်းကျောင်းကစစ်ကောင်စီတပ်သားအယောက်၂၀၀လောက်ထွက်ပြေးလွတ်မြောက်သွားတယ်လို့သတင်းတွေလည်းထွက်ပေါ်နေတယ်လို့ဒေသခံတွေစီကနေသိရပါဗျာ။တိုင်းမဟုကိုကိုရခိုင်တက်တော်ကအပီးသက်သိမ့်ပိုက်လိုက်ပြီလို့တိုင်းမဟုကိုသင်တန်းကျောင်းအနားမှာရှိတဲ့မေလွန်းယော်သားတယောက်ကနရင်စရာသတင်းဌာနကိုပြောဆိုခဲ့တယ်လို့စစ်ကောင်စီလော်ဘီတယောက်ကလည်းတိုင်းမဟုကိုအောင်မြင်စွာဆုတ်ခေါ်ပါပြီလို့လူမှုကွန်ရက်စာမျက်နှာမှာရေးသားထားပါဗျာ။တိုက်ပွဲဖြစ်ပွားနေတဲ့မင်းများတိုင်းမဟုကိုကနေပြီးတော့အနီးအနားကမေလွန်းရော်ကိုဒရုန်းတွေနဲ့ဖေဖော်ဝါရီ25ရက်နေ့ညအရှင်ကလာရောက်ပစ်ခတ်ခဲ့တာကြောင့်လူသားတယောက်ဒဏ်ရာရပြီးအင်6လုံးပျက်စီးသွားခဲ့ပါတယ်။အဲ့ဒီလက်ကျင်ရေးတင်းတန်းကျောင်းဟာမင်းများမြို့မှာရခိုင်တက်တော်ကတင်ပိုက်ဖို့နောက်ဆုံးကြံရှိနေသေးတဲ့လက်ကျင်ရေးတင်းတန်းကျောင်းဖြစ်တယ်လို့လည်းသိရပါတယ်။ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးကြတာပါ။ဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးတော့ပါမယ်။နှစ်တောင်းကြက်တံငွေစက်ခူတွေကိုမက်လအတွင်းမှာထုတ်ဝေမဲ့သတင်းဟာမဟုတ်ဘူးလို့စစ်ကောင်စီလက်အောက်ခံဗဟိုဘဏ်ကဖေဖော်ဝါရီ26ရက်နေ့မှာထုတ်ပြန်ထားပါရီ။မက်လအတွင်းနှစ်တောင်းကြက်တံတွေထွက်မေးဆိုတဲ့သတင်းမားတွေကြောင့်ငွေကြေးဈေးကွက်ကိုကမောက်ကမဖြစ်အောင်လုပ်နေသူတွေရှိပြီးဥပဒေနဲ့ကန့်ညီမှုမရှိပေနိုင်ငံခြားငွေတွေကင်ဆောင်ဈေးကစားနေသူတွေကိုအရေးယူဆောင်ရွက်သွားမည်လို့လည်းထုတ်ပြန်ချက်မှာပါရှိပါရယ်။မက်လအတွင်းနှစ်တောင်းကြက်တံတွေထွက်မေးဆိုရဲမဟုတ်မမှန်သတင်းတုသတင်းမာတွေကြောင့်မော်တော်ကားတွေဒေါ်လာတွေဝယ်ယူစုဆောင်းနေပြီးမော်တော်ကားဈေးနဲ့ဒေါ်လာဈေးတွေလည်းမြင့်တက်တယ်ဆိုပြီးသတင်းတွေထွက်ပေါ်နေတယ်လို့ဗဟိုဘဏ်ကဆိုပါရယ်။အမေရိကန်ဒေါ်လာဈေးနှုန်းတွေဟာဖေဖော်ဝါရီ23ရက်နေ့က3460ကျပ်ဝန်းကျင်ရှိခဲ့ပြီးဖေဖော်ဝါရီ26ရက်နေ့မှာတော့3600ကျပ်ဝန်းကျင်ကိုတဖြည်းဖြည်းမြင့်တက်လာတယ်လို့ဈေးကွက်အတွင်းကနေသိရပါတယ်။အာနာသိမ့်ပြီးတဲ့နောက်နှစ်တောင်းနံငွေစက်ခုကို2023ခုနှစ်ဇူလိုင်လ31ရက်နေ့ကနေစလို့အကန့်အသတ်နဲ့ထုတ်ဝေမေးလို့စစ်ကောင်စီကကြေညာခဲ့သေးပါတယ်။နိုင်ငံတကာသတင်းပို့အနေနဲ့ကတော့မြန်မာစစ်အစိုးရဟာဘင်္ဂလားဒေ့ရှ်နိုင်ငံနဲ့စစ်ဖြစ်လာအောင်မီးမျိုးစုံနဲ့လှုပ်ဆောင်နေတယ်လို့ဘင်္ဂလားဒေ့ရှ်မူခင်းနီနီရဲ့အထူးတပ်ဖွဲ့အကြီးကညွန်ကြားရေးမှူးချုပ်ခါရှိဟူစင်ကစနေနေ့မှာပြောကြားလိုက်ပါရီရခိုင်ပြည်နယ်မှာမွတ်စလင်တွေထွက်ပြေးခဲ့ရတဲ့ဖြစ်စဉ်ကအစားအခုဖြစ်ပေါ်နေတဲ့အခြေအနေတွေအထိမြန်မာစစ်ကောင်စီဟာဘင်္ဂလားဒေ့ရှ်အစိုးရကိုရန်စတာတွေရှိခဲ့ပေမဲ့အမျိုးအမည်ရှိတဲ့ဝန်ကြီးချုပ်ရှိခါစီနာရေးကင်တွေတဲ့မှုကြောင့်ပြည်ထနာကြီးကြီးမားမားဖြစ်မလာခဲ့ဘူးလို့ခါရှိဟူစင်ကပြောပါရီစစ်ဖြစ်လို့ကတော့တိုင်းပြည်ပျက်စီးသွားဖို့ပဲရှိပြီးအခုမြန်မာပြည်မှာအာဏာသိမ်းစစ်တပ်ကရခိုင်တပ်တော်အေအေနဲ့တိုက်ပွဲတွေအကြီးအကျယ်ဖြစ်ပွားနေတာဒီအခြေအနေပေါ်မူတည်ပြီးဘင်္ဂလားဒေ့ရှ်ကိုပါစစ်ကြီးတွေဆွေးသွင်းရှင်ကြတယ်လို့ဟူစင်ကကော်ပစားခရိုင်ကော်လိပ်ဘွေနင်းတပင်အခမ်းအနားတစ်ခုမှာပြောကြားတော်ခဲ့တာပါဒါအပြင်မြန်မာနိုင်ငံဟာဘင်္ဂလားဒေ့ရှ်နိုင်ငံအထေကိုမွေးရစေဝါတွေတင်သွင်းလာတဲ့အဓိကလမ်းကြောင်းတစ်ခုဖြစ်တယ်လို့လည်းသူကဆိုပါတယ်ပြည်ခဲ့တဲ့ဖေဖော်ဝါရီလကစပြီးမြန်မာဘင်္ဂလားဒေ့ရှ်နေဆက်တခြားပြစ်ခတ်မှုတွေဖြစ်ပွားခဲ့ပြီးတော့မြန်မာဘက်ကပြစ်ခတ်လိုက်တဲ့ကြီးစံထိမှန်ပြီးဘင်္ဂလားဒေ့ရှ်အရဲသားနှစ်ယောက်တည်ဆုံးပြီးတော့အများပြဒဏ်ရာရရှိခဲ့မှုပါတယ်။နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်တံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။